မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပီအန်အိုင်ရဲ့ဧပြီလ20ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ22မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့စစ်ကောင်စီတပ်ကစကိုင်းတိုင်းကလေးမျိုးနယ်ထဲမနီယမွန်လွယ်ပိုင်းမှာချင်းလူမျိုးအများစုနေထိုင်တဲ့ရွာတစ်ရွာကနေအိမ်တချို့ကိုမိရှုခဲ့ပါတယ်။စစ်တွေမျိုးအနက်မှာတော့ဒီကနေ့မနက်ပိုင်းကမွတ်စလင်လူဦးရေ1000လောက်ကရခိုင်မြေမှာအေးအေးအလိုမရှိဆိုတဲ့ဆိုင်းဘုတ်တွေကင်ဆောင်ပြီးတော့ဆန္ဒပြခဲ့ကြပါတယ်။သတင်းလွှာတွေထဲမှာတော့စစ်တွေမှာစစ်ကောင်စီတပ်ကမွတ်စလင်တွေကိုပတ်စံပေးပြီးဘာရီစီခိုင်ထားပါတယ်။ပတ်စံမပေးနိုင်လို့ပြည်သူစစ်စုဆောင်ရေးပါသွားတဲ့သူတယောက်တိုက်ပွဲမှာတေဆုံသွားခဲ့ပေမဲ့အလောင်းပြတ်မရတဲ့အကြောင်းသတင်းပေးပို့ချက်နဲ့စစ်ကောင်စီလက်ထက်နေဆက်ကုံတွေရေးဘာကြောင့်ထိုးကြခဲ့တာလဲဆိုတာတွေကိုနားဆင်ရဖို့ရှိပါ रे အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါစကိုင်းတိုင်းကလင်းမြို့နယ်ငပြောသောရွာဘက်ကနေထိုးစစ်ဆင်လာတဲ့စစ်ကောင်စီဘက်ကမနေ့ကမွန်လွဲပိုင်းမှာချင်းလူမျိုးအများစုနေထိုင်တဲ့ရောက်ချိုကွင်းရွာနေအိမ်တချို့ကိုမီးရှို့ခဲ့တယ်လို့ဒေသခံတွေကပြောပါတယ်။နေအိမ်မီးမရှို့ခင်မနေ့ပိုင်းကရွာမှာတိုက်ပွဲဖြစ်ပွားပြီးစစ်တပ်ကဒရုန်းနဲ့ပုံကျဲခဲ့တဲ့နောက်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေလည်းနောက်ဆုတ်ပေးလိုက်ရတယ်လို့ဆိုပါတယ်။ပူတီမန်းရွာလို့လည်းခေါ်တဲ့အဲ့ဒီရောက်ချိုကွင်းရွာဟာချင်းပြည်နယ်နယ်စပ်စကိုင်းတိုင်းဘက်မှာရှိတဲ့ကလေးမြို့နယ်အနောက်မြောက်ဘက်ပိုင်းရွာတရွာဖြစ်ပြီးလွန်ခဲ့တဲ့တပတ်ခန့်ကရွာလုံးကျွနီးပါမီးရှို့ခံရတဲ့ပြင်ကြီးခုံရွာနဲ့ရွာချင်းဆက်ဖြစ်တယ်လို့သိရပါတယ်။ရောက်ချိုကွင်းရွာသားအငိမ့်စား UPC တင်းအောင်ဆရာတဦးဟာမတ်လ24ရက်နေ့တုန်းကလည်းခြံဝင်းမှာပဲအမြောက်ကြီးထိပြီးကွယ်လွန်သွားခဲ့ရပါတယ်။စစ်တွေမျိုးအနက်မှာဒီကနေ့မနက်ပိုင်းကမွတ်စလင်လူဦးရေ1000လောက်ဟာရခိုင်မြေမှာအေးအေးအလိုမရှိဆိုတဲ့ဆိုင်းဘုတ်တွေကင်ဆောင်ပြီးတော့ဆန္ဒပြခဲ့တယ်လို့မျိုးကန်တွေကပြောပါတယ်။စစ်ကောင်စီကအတင်းဖိအားပေးစီခိုင်းခဲ့တဲ့အတိုင်းအေးအေးအလိုမရှိကြောင်းဆန္ဒထုတ်ဖော်ခဲ့ကြတာဖြစ်ပါတယ်။တယောက်ကိုငွေကျပ်2သိန်း3သိန်း4သိန်းအထိပေးမယ်လို့မလုံပေးထားတယ်လို့ဆန္ဒပြပွဲမှာမပါဝင်တဲ့သူတွေကိုလည်းတနက်နဲ့ပြစ်တက်ကပြင်းပြင်းထန်ထန်အရေးယူသွားမယ်လို့စစ်ကောင်စီကချိန်ချောက်ထားတယ်လို့ဆိုကြပါတယ်။စစ်ကောင်စီဘဟုအုပ်ချုပ်ရေးအဆင့်ပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်စော်မင်းထွန်းကရခိုင်ပြည်မှာရခိုင်နဲ့မွတ်စလင်တွေအကြားလူမျိုးရေးဘာသာရေးပဋိပက္ခဖြစ်ပွားစေဖို့ပုံဖော်ဖန်တီးတာမျိုးမရှိဘူးလို့ပြောဆိုထားပေမဲ့မြေပြင်မှာတော့စစ်ကောင်စီအုပ်ချုပ်ရေးအဖွဲ့တွေကလူမျိုးရေးအတိတ်ကယုံတကယ်ဖြစ်လာအောင်ဖန်တီးနေတယ်လို့မွတ်စလင်ရမိရဖတွေကပြောကြပါတယ်။အသေးစိတ်ကိုတော့သတင်းလွှာတွေထဲမှာနားဆင်ရဖို့ရှိနေပါတယ်။မွန်မြင်နယ်ကြိုက်ထုံမြို့နယ်အတွင်းစစ်ကောင်စီတပ်ဆွဲထားတဲ့စခန်း3ခုကိုဒရုန်းတွေနဲ့တွားရောက်တိုက်ခိုက်ခဲ့တယ်လို့ကြိုက်ထုံတော်လှန်ရေးအစု KRF ကမနေ့ကထုတ်ပြန်ပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်တွေတပ်ဆွဲထားတဲ့အင်္ဂဘူဂျေးရွာနဲ့လက်ပံပင်ဂျေးရွာနီးမှာရှိတဲ့အင်္ဂဘူတာဝါတိုင်ကုန်း၊ရှော်နီကုန်း၊လက်ပံပင်တင်းချိုင်ကုန်းတို့တွေကိုပြီးခဲ့တဲ့ AP လ16ရက်နေ့ကတော်လှန်ရေးအစုပူးပေါင်းတပ်ဖွဲ့တွေကဒရုန်းနဲ့6လုံးဂျဲချတိုက်ခိုက်ခဲ့တာဖြစ်ပါတယ်။အဲ့ဒီတိုက်ခိုက်မှုအတွင်းစစ်ကောင်စီတပ်ဖွဲ့ဝင်တွေထိခိုက်ဒေဆုံးမှုတွေရှိနေတဲ့အကြောင်းကြားသိရပေမဲ့အရေအတွက်အတိအကျဆက်လက်ဆောင်ဆန်းနေဆဲဖြစ်တယ်လို့ KRF ပြန်ကြားရေးတာဝန်ခံကတန်လွင်တိုင်းကိုပြောပါတယ်သူတို့နဲ့တိုက်ခိုက်မှုဖြစ်ပွားတဲ့နောက်စစ်ကောင်စီတပ်ဘက်ကလည်းနဲ့ကြည်လင်းနဲ့ငယ်တွေနဲ့ပြန်လည်ပစ်ခတ်တာတွေရှိပေမဲ့တော်လန်ရင်အစုပူပေါင်းတပ်ဖွဲ့တွေဘက်ကအထိခိုက်မရှိပဲပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့ဆိုပါတယ်ထိုင်းမြန်မာနယ်စပ်မြရီမြို့အမှတ်နှစ်ချစ်ကြည်ရေးတရားနာမှာအပြင်ရေဘူးကုန်းရက်ွက်တဝိုက်မှာဒီကနေ့မနက်ပိုင်းကစစ်ကောင်စီရဲ့ Y12 အမျိုးအစားလေရင်တစ်စီးနဲ့ဘုံကျဲခဲ့လို့မြန်မာဒေသခံ200ကျော်ထိုင်းဘက်ခြမ်းကိုထွက်ပြေးစစ်ဆောင်နေရတယ်လို့ထိုင်းမီဒီယာတွေမှာဖော်ပြပါတယ်။မြရီမျိုးဆောင်တပ်ဖြစ်တဲ့စစ်ကောင်စီရဲ့ခြေလင်တပ်ရင်း205ကအကျဉ်းအကြံတပ်သားတွေဟာလက်နက်ချဖို့ငင်းဆန်နေတဲ့အတွက်မနေ့ညကနေကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA ပူးပေါင်းတပ်ကဒရုန်းဘုံနဲ့ပစ်ခတ်တိုက်ခိုက်ခဲ့ရမှာစစ်ကောင်စီကလေကြောင်းအကူအညီနဲ့တိုက်ခိုက်လာတာဖြစ်ပါတယ်။ဒီနေ့
လယ်ပိုင်းအထီးစစ်ကောင်စီတပ်ကလေရင်နဲ့ဘုံအကျဉ်ကြီး40နီးပါးလောက်ချခဲ့ပြီးဖြစ်ပါတယ်။မြောက်ရီမြို့အမှတ်5ရပ်ကွက်ရေပူကုန်းနဲ့ဝါရော့ရပ်ကွက်ကဒေသခံပြည်သူ282ယောက်ဟာတောင်ရင်မြစ်ကိုဖျက်ကူပြီးတော့ထိုင်းဘက်ခြမ်းကိုထွက်ပြေးလာတာဖြစ်ပါတယ်။တိုက်ပွဲတွေတရားနာကစစ်ကောင်စီတပ်ဖွဲ့ဝင်တချို့ကိုအရှင်ရောအသေးပါဖမ်းဆီးရမိခဲ့တယ်လို့ထွက်ပြေးလွတ်မြောက်ဖို့ကြိုးပမ်းနေသူတချို့ကိုလည်းလိုက်လံပစ်ခတ်နေတယ်လို့ KNL သတင်းအရင်းမြစ်တွေအပါအဝင်နှိဆက်သူတွေကပြောကြပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါ။ရခိုင်ပြည်စစ်တွေမြို့မှာအာရခတပ်တော် AA ကိုအလိုမရှိကြောင်းမွတ်စလင်တွေကိုစစ်ကောင်စီကငွေပေးပြီးဒီကနေ့မှအတင်းအာဓမဆန္ဒပြခိုင်းတယ်လို့ဆိုပါတယ်အသေးစိတ်ကိုတော့နရင်ဂျရာအေးမြတ်ခိုင်ကတင်ပြထားပါတယ်ရခိုင်ပြည်မြို့တော်စစ်တွေမြို့မှာအာရခတပ်တော် AA ကိုအလိုမရှိကြောင်းစစ်ကောင်စီကမွတ်စလင်တွေကိုငွေပေးပြီးအတင်းအာဓမဆန္ဒပြခိုင်းခဲ့ပါတယ်ဒီကနေ့ဧပြီလ20ရက်နေ့မနက် 9:00 ခွဲလောက်ကစစ်တွေမျိုးပုံမေမွတ်စလင်ကြီးရွာကစတင်ပြီးတော့စစ်တွေမျိုးအနှံကိုမွတ်စလင်လူဦးရေ 1,000 လောက်ကရခိုင်မြေမှာအေးအေးအလိုမရှိဆိုတဲ့ဆိုင်းပုတ်တွေကင်ဆောင်ပြီးဆန္ဒပြခဲ့ကြတာဖြစ်ပါတယ်စစ်ကောင်စီခိုင်းတာကိုမလုပ်လို့ရှိရင်2012ခုနှစ်ကလိုလူမျိုးရေးအဓိကယုံတွေဖြစ်ပွားအောင်ဖန်တီးမယ်အေးအေးကိုထောက်ခံအားပေးနေတဲ့ရွာတွေအဖြစ်သတ်မှတ်မယ်ဆိုပြီးချက်ချောက်ပြောဆိုမှုတွေရှိတယ်လို့စစ်ကောင်စီကအတင်းဖိအားပေးဆန္ဒပြခိုင်းလို့ထွက်ပြေးတင်းရှောင်နေတဲ့မွတ်စလင်လူငယ်တယောက်ကပြောပါရယ်။စိတ်ပြမှာရှိရင်မွတ်စလင်လူတွေအားလုံးကိုလည်းဒီလေသူတို့အစိုးရကဘာနိုင်လုံကြီးကိုတိုင်ပါလေ။ဆင်းတော်ကမလောက်ဘဲဒင်နာပါဖို့ပြီးပြီးဒင်နာပါဖို့ပြီးပြီးမလောက်ဘဲမလောက်ဘူးနေပြီးတော့ကအေးအေးအမခင်ပါသူတို့တန်းတန်းဖို့သူတို့ပြတ်ပါလေ။လာနာကန်ဖို့ပုံကလေးမဝန်ကြတော့ကအခုယူဖို့ဆန္ဒပါဖို့တိကျတော့မလောက်ကြတော့အေးကတမက်အေးရမှာခင်သွားပြီးသူကြီးကတော့တမက်ဖို့သူကြီးကပြန်ဆော့ပါကမိကြီးမအောင်သူကြီးရရင်1000ဆင်းနဲ့ဒီဘောကပုံစံမျိုးကိုငါကိုတန်ပင်သူကြီးကလောက်ပြလိုက်ဖို့သူကြီးကတော့စစ်ကောင်စီကအတင်းဖိအားပေးစေခိုင်းတဲ့အတိုင်းအေးအေးအလိုမရှိကြောင်းဆန္ဒပြသူမွတ်စလင်တွေကိုတော့တယောက်ကိုငွေကျပ်2သိန်းကနေ4သိန်းအထိပေးမယ်ဆိုပြီးမျက်လုံးပေးထားကဆန္ဒပြရမှာမပါဝင်သူတွေကိုတော့တနက်နဲ့ပြစ်တက်မှုတွေအပြင်းထန်အရေးယူသွားမယ်လို့လည်းစစ်ကောင်စီကချင်းချောက်ထားတာဖြစ်ပါတယ်။စစ်တွေမျိုးအတွင်းမှာရှိတဲ့မွတ်စလင်ကြီးရွာအုပ်ချုပ်ရေးမှုတွေနဲ့ခေါင်းဆောင်တွေကိုရခိုင်ပြည်နယ်ဝန်ကြီးချုပ်ကပြီးခဲ့တဲ့ဧပြီလ6ရက်နေ့ကစစ်တွေမျိုးနဲ့အစိုးရအဖွဲ့ရုံးကိုခေါ်ယူပြီးတော့ဧပြီလ20ရက်နေ့မှာအေးအေးအလိုမရှိကြောင်းဆန္ဒပြဖို့အတွက်အတင်းဖိအားပေးစီခိုင်းခဲ့တာဖြစ်ပါတယ်အခုလိုဆန္ဒပြတဲ့အခါမှာစစ်တွေမျိုးအောင်မင်္ဂလာရက်ကွက်မကြီးမြတ်ရက်ကွက်ကသေးရက်ကွက်ဘုမေရက်ကွက်နဲ့မြို့အနီးအနားကမွတ်စလင်ကြီးရွာတွေကအသက်18နှစ်နဲ့အထက်မွတ်စလင်လူဦးရေ1000ကျော်အထိပါဝင်ရမယ်လို့လည်းချင်းချောက်ပြောဆိုထားတယ်လို့မွတ်စလင်အသံဝင်ကပြောဆိုကြပါရရှင်။ရှမ်းတောင်ညောင်ရွှေဒေသဘက်မှာအာရမဆုဆောင်ခံခဲ့ရတဲ့ပြည်သူစစ်တယောက်ဟာရှေ့တန်းမှာတေဆုံးခဲ့ပြီးဒီနေ့အချိန်ထိအလောင်းပြန်မရဘူးလို့နှိဆက်သူတွေကပြောကြပါရယ်။ဒီအကြောင်းကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးရတင်ဆက်ပေးပါမယ်ရှင်။ရှမ်းပြည်နယ်တောင်ပိုင်းညောင်ရွှေမြို့နယ်လင်းလန်တောင်ကျွော်အုပ်စုညောင်လေးပြည်ရွာမှာချဆုံခဲ့တဲ့ပိုးပြည်သူစစ် PNA တပ်သားတယောက်ရဲ့အလောင်းကိုပြန်မရသေးဘူးလို့ဤဆက်သူတွေကပြောပါရယ်စစ်ကောင်စီ PNA ပူးပေါင်းတက်နဲ့ပိုးအမျိုးသားလူမျိုးရေးတက်မတော် PNA လေတို့ဧပြီလ4ရက်နေ့ကနေ23ရက်နေ့အထိဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်းချဆုံခဲ့တာဖြစ်ပါတယ်အင်ပြန်ခွင့်ရဖို့နေ့ရက်လောက်လို့မှချဆုံခဲ့တာဖြစ်တယ်လို့ဤဆက်သူတယောက်ကပြောပါရယ်သူကထိုင်းကနေတက်လာတာဗောလေအဲ့ဒါကသူကစစ်သားစုဆောင်ခံရတာမတွားရင်သူတို့ကငါသိမ်းပေးရတာဗောနော်အဲကြောင့်မဖိမနေတွားရဟိုတွားတော့တင်တန်းပြီးတော့ခြေတန်းပို့ခိုင်းရတယ်ခြေတန်းမှာဆုံးသွားတယ်မနေ့ကကပျက်ပျက်ဆုံးဗောနော်တတ်မယ်တဲ့ပိစာကခြေတန်းမှာကျသွားတယ်အဲ့ဒီအလောင်းပြန်မရဘူးဗောနော်အလောင်းပြန်မရဘူးအခုတည်ဆုံးသွားတဲ့သူကပြည်သူစစ်တင်တဲ့15ရက်ပဲတက်ပြီးရှေ့တန်းကိုချက်ချင်းပို့ခန့်ခဲ့ရပါတယ်စစ်ရေးမကျွမ်းကျင်လို့တည်ဆုံးခဲ့ရတာလို့ဤဆက်သူတွေကဆိုကြပါတယ်သူဟာကြောက်တလုံးကြီးမျိုးနောင်လုံးရက်ကွက်မှာနေထိုင်တဲ့အသက်25နှစ်အရွယ်ခွန်မောင်ပိုဖြစ်ပြီးတည်ဆုံးပြီးနောက်ဇနီးဖြစ်သူနဲ့အသက်3နှစ်အရွယ်သားတစ်ယောက်ချန်ခဲ့ပါတယ်ကြောက်တလုံးကြီးမျိုးနယ်မှာစီဆိုင်တိုက်ပွဲစတင်လိုက်တဲ့ဇန်နဝါရီလနောက်ဆုံးပတ်ကစပြီး PNA ကအာဓမတက်တာတည်ဆုဆောင်နေပြီးမလိုက်ချင်သူတွေအနေနဲ့ငွေချင်းညှိနှိုင်းလို့ရတယ်လို့ PNA နဲ့နှိဆက်သူတယောက်ကပြောပါတယ်
စစ်သားကောက်ရဲမတော်ချင်းကြောင်မတော်ချင်းကြောင်လို့ငါတော်ပြီးမယ်ငါကိုတနည်းဘယ်လိုပြေးလို့မျိုးပါလိတနည်းကိုအာတင်းကြရနေရပြရလားပြန်ငါဖေးလိုက်လို့မျိုးကြီးဆန်းကတော်တော်လေးရှိတယ်ကျိုးရတော့ကြီးဆန်းကကိုလည်းမတတ်နိုင်အဲ့လိုမျိုးကြတော့အတီးအဓမ္မစီဆုံးခံရတာပဲလေရှိတော့ဘောနော်တီဆုံးသူခွန်မောင်ပေါ်ကိုရည်စူပြီးမိသားစုဝင်တွေကဧပြီလ20ရက်နေ့မှာတက်ပြောက်ဆွန်ကက်လူသားမှဖြစ်ပြီးဒီဖြစ်ရတဲ့ပတ်သက်ပြီး PNA ဌာနချုပ်ကိုတင်ကြားသွားမယ်လို့ဆိုကြပါတယ်။ညောင်လင်းပြည်ရွာတိုက်ပွဲအတွင်းစစ်ကောင်စီ PNA ပူးပေါင်းတပ်ဖွဲ့က38ယောက်တီဆုံးခဲ့ပြီးအများစုကငွေကျပ်5သိန်းမပေးနိုင်ခဲ့လို့အဓမ္မစုဆောင်ခံရသူတွေဖြစ်တယ်လို့ PNA နဲ့နှိဆက်သူတွေကပြောပါတယ်။အလောင်းအများစုကိုစစ်ကောင်စီတပ်ဖွဲ့ကလာရောက်ကောက်ယူနိုင်ခြင်းမရှိတဲ့အပြင်ပြင်းထန်တဲ့ရရှိထားသူအယောက်20ကျော်ကိုလည်းအောင်မန်းမြို့ကတင်800စစ်ရုံကိုပို့ဆောင်ထားပြီးကုသမှုခံယူနေရတယ်လို့တက်တွင်တင်ပေးတွေရဲ့ပြောပြချက်အရသိရပါဗျ။စစ်ကောင်စီလက်ထက်မှာနေဆက်ကုံသွယ်မှုစံချိန်တင်ထိုးစင်းသွားပါတယ်။ဘလောက်ထိကြဆင်းသွားတယ်၊ဘာကြောင့်ကြဆင်းသွားတယ်ဆိုတာကိုတော့တန်လွင် time ကအီမီဆန်ကတင်ပေးပို့ထားပါတယ်ရှင်။နှစ်စဉ်အမေရိကန်ဒေါ်လာတန်ပေါင်းတောင်းနဲ့ချီကုန်သွယ်မှုရှိခဲ့တဲ့မြန်မာနိုင်ငံရဲ့နေဆက်ကုန်သွယ်ရေးဟာစစ်ကောင်စီလက်ထက်မှာစံချိန်တင်ထိုးကျလာတဲ့အခြေအနေနဲ့ကြုံနေရတယ်လို့စီးပွားရေးနဲ့ကုသရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်တွေအရသိရပါတယ်။စစ်တပ်အာဏာမသိမ်းခင်2020-2021ဘဏ္ဍာရေးနှစ်ကနေဆက်ကုန်သွယ်မှုတန်ဖိုးဟာအမေရိကန်ဒေါ်လာတန်ပေါင်း1600ကျော်အထိရှိခဲ့ပေမဲ့စစ်တပ်အာဏာသိမ်းသုံးနှစ်ရဲ့2023-2024ဘဏ္ဍာရေးနှစ်မှာတော့ကန်ဒေါ်လာတန်ပေါင်း 8,220 ကျော်တိစံချိန်တင်ထိုးကျလာခဲ့တာပါ။နေဆက်ကုန်သွယ်ရေးကျဆင်းမှုဟာစစ်ကောင်စီရဲ့စီမံခန့်ခွဲမှုအလွဲမှားတွေ၊ပို့ကုန်သွင်းကုန်တွေပေါ်တင်းကျပ်ထားတဲ့စည်းကမ်းချက်တွေ၊ပို့ဆောင်ရေးလမ်းပိုင်းတွေမှာလူလားအပ်တဲ့ငွေကြေးကောက်ခံမှုတွေ၊ပိတ်ဆို့ဖမ်းဆီးမှုတွေအပြင်တိုက်ပွဲတွေကြောင့်ဖြစ်ပေါ်နေတာဖြစ်ပါတယ်။တစ်ဖက်မှာတော့တိုက်ပွဲတိုင်းစစ်ရှုံးနေတဲ့စစ်ကောင်စီဘက်ကနေဆက်ကုန်သွယ်ရေးစကန်ချူလက်လွတ်လာရတာတိုင်းပြည်မတည်ငြိမ်မှုတွေကြောင့်တခြားနိုင်ငံတွေကကုန်သွယ်မှုရနာလာတဲ့အခြေအနေတွေနဲ့အဓိကသက်ဆိုင်နေတာပါစီးပွားရေးပညာရှင်တို့ကတော့နေဆက်ကုန်သွယ်ရေးမှာအဓိကအကြီးမားဆုံးကုန်သွယ်နေတဲ့တရုတ်နဲ့တိုင်းနေဆက်ဂိတ်တွေကိုစစ်ကောင်စီဘက်ကလက်လွတ်လိုက်ရတာကြောင့်နေဆက်ကုန်သွယ်ရေးမှာတော်တော်အထိနာသွားတာဖြစ်တယ်လို့တန်လွင်တိုင်းကပြောပါတယ်ဒီနေ့တရုတ်နဲ့ပေါ်လာဟိုထိသွားတဲ့ဟာတော့တော်တော်နာတော့တာပေါ့ဘာလို့လဲဒီဘောရာထရိတ်က 25% ကြီးအဲ့ဒီမှာမှာ 20% ကအဲတရုတ်နဲ့လုပ်တဲ့ဟာဖြစ်နေတော့တော်တော်နာပါတယ်။နောက်ဒီချိုင်းနဲ့ကတော့ချိုင်းနဲ့ဒုတိယကြီးဆုံးပေါ်လေဟိုကိုဗစ်မတိုင်နဲ့ကိုဗစ်အဲနောက်ပိုင်းမှာတော့ချိုင်းနဲ့ကုန်သွယ်မှုအကြီးဆုံးဘောရာထရိတ်ကုန်သွယ်မှုအကြီးဆုံးလို့ပြောလို့ရတယ်။ဟိုချိုင်းနဲ့ကုန်သွယ်မှုကလည်းဟောအများကြီးထိခဲ့တာပေါ့။ဘာလို့ချိုင်းကျတော့ဟိုရကဒီအိုးဝိုင်းဘောပေါ်လို့ရတယ်။ဒီညောင်ကြီးကလည်းညောင်ကြီးအရင်တော့ဒုတိယအကြီးဆုံးဆိုအဲ့ဒီဟာအဲ့နှစ်ခုထိသွားတာတော့တော်တော်ဒီပေါ်လာအခုအင်ကိုတော်ထိသွားလို့ပြောအောင်ကောင်စီဟာလက်ရှိမှာအိမ်နီးချင်းနိုင်ငံတချို့ကိုတင်ပို့လို့ရနေတဲ့တဘာဝတံငွေကိုသာအားထားနေရတဲ့ခြေနေကိုမြင်တွေ့နေရတယ်လို့သူကဆက်ပြောပါတယ်စစ်ကောင်စီကတရုတ်နိုင်ငံနဲ့အဓိကကုန်သွယ်နေတဲ့မူဆယ်105မိုင်စကန်ရေဂျစ်စကန်နဲ့ချင်းရွှေဟော်စကန်တို့ကိုလွတ်လွတ်လပ်ရတာဖြစ်ပါတယ်ဒါအပြင်ထိုင်းနိုင်ငံနဲ့ကုန်သွယ်နေတဲ့မက်ဆစ်စကန်တတလောလိုင်းလွတ်လပ်ရတဲ့မြောက်ရီနေဆက်ဂိတ်စကန်အပြင်အိန္ဒိယနေဆက်ရှိဤနေဆက်ကုန်သွယ်ရေးစကန်တွေကိုလည်းလက်လွတ်ထားရတာပါနေဆက်ကုန်သွယ်ရေးဟာဒေသတွင်းရှိ SME လုပ်ငန်းတွေအတွက်အဓိကအားထားရတဲ့ကုန်သွယ်မှုကဏ္ဍဖြစ်သလိုနေဆက်ကုန်သွယ်ရေးရပ်တန့်သွားပါက SME လုပ်ငန်းတွေအခြေအနေပိုဆိုးသွားနိုင်တယ်လို့စီးပွားရေးလုပ်ငန်းရှင်တို့ကသုံးသပ်ပါတယ်ရင်းနှောင်းနေဆက်ကုန်သွယ်ရေးကဒီ SME ရဲ့အဓိကအာသာရတဲ့ကုန်တွေပြန်ရောက်ပေါ့ဒီနေဆက်ကုန်တွေမရှိရင်တော့ဒီ overseas trade ကိုအဓိကအားကိုးအောင်ဒါပေမဲ့အဲ့ဒီဟာကဒီအဓိကလက်စားတွေကတော်တော်လက်နက်မမီရဲ့အခြေအနေအခုကတော့ဒီအဓိကလက်စားတွေကုန်တွေနေဆက်ကုန်တွေကပါတယ်အဓိကလက်စားလုပ်ငန်းတွေကတော်တော်အခြေအနေဖူးပေါ့ကမ္ဘာပံရဲ့ခန့်မှန်းချက်အရတော့မြမစီးပွားရေးဟာ2024ခုနှစ်အတွင်းအခြေအနေကောင်းမှမဟုတ်သလို2025ခုနှစ်မှာလဲစိုက်ပျိုးရေးကုန်ထုတ်လုပ်ရေးနဲ့ကုန်သွယ်မှုကဏ္ဍပါဝင်ထုတ်လုပ်မှုကဏ္ဍတွေပါနှေးကွေးကြံ့ကြံ့မှုတွေဆက်ဖြစ်နေမှာဖြစ်တယ်လို့ပြီးခဲ့တဲ့နှစ်ကုန်ပိုင်းမှာအစဉ်ကစားထုတ်ပြန်ထားပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်
ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။